ကိုယ်တောက်လို့ရေမတုံအောင်လူများရဲ့လူတော်မှာဆိုလို့ရင်တုံရတယ်ဘာဝတိုင်းဘာဝတိုင်းရင်တုံကင်းဝေးလို့စိတ်သက်သေးကိုရုစ်ပဲကောင်းတယ်